လူတွေကကိုလိုချင်တဲ့ဟာကိုတောင်းရမှာဝန်လေးကြတယ်။တောင်းမိရင်လဲကိုတောင်းတာရတဲ့အထိဆွဲဆွဲမြမြတောင်းကြဘူး။အဲ့ဒါမှားတာပဲ။အခန်းနှစ်ထူဆန်းသောဥယျာဉ်မှုအဲ့ဒီနေ့နေ့လယ်မှာပင်ဒနပညာပေါမောခကြီးနေထိုင်ရာမြို့သို့သူထွက်လာခဲ့သည်။ခရီးကမနေ။ဒီခရီးတလျှောက်လို့သူတွေ့တော့ပူပန်လာခဲ့သည်။ပမောခကြီးသူ့ကိုကြိုပမလားဘယ်သူဘဝမှမသိသူတယောက်ကိုသူဤလှဲတစ်ပြက်ချမ်းသာကြွယ်ဝရေလှုပ်ဝက်နီးစဉ်များခွဲဟပြောကြားဖို့ဖြစ်နိုင်ပါမလားစာထမ်းမှာသူ့ဦးလေးဘာတွေရေးပိတ်လိုက်တယ်လဲသူသိချင်လာသည်ဖွဲ့ဖန့်ရန်ကြင်ကြီးစိတ်ကူးသည်မဖတ်ဖြစ်သူ့ကိုသူထိသည်သို့တော့ပမောခကြီးအိမ်နာနီးကလာသည့်ခါ၌မူသူမထိနိုင်တော့စာအိတ်ကိုဖွဲ့ပြီးအထဲစာကိုထိုးယူလိုက်မိသည်သူဦးလေးဘာတွေရေးလိုက်တယ်လဲစာရွက်ကိုဖျားလိုက်ချိန်မှာတော့သူအကြီးကျယ်အာအာသေသွားရတော့သည်စာအိတ်ထဲထဲရမှာပဲမှားသလားဒါမှမဟုတ်ဦးလေးကသူ့ကိုတမိန်နှောင်းလိုက်တာလားဘာလဲတော့မသိဦးလေးဤမိတ်ဆက်စာကဘာမှရင်မထသည်ဘလာစာရွက်တက်တက်ဖြစ်နေသည်သူစိတ်လဲတူစိတ်လဲပြက်ကဒီစာရွက်ကိုစုပ်ဖြတ်ပေးလိုက်ရန်ကြံစီမိသေးသည်သို့သောဒီချေပမောခကြီးအေကိုလှမ်းမြင်နေရပြီခြံမွားမှာအစတရောက်ချထားတာလဲသူသတိပြုမိသည်ဒီလူကသူ့ကိုမသိမသာခက်ခန့်ချင်ခန့်နေနေသည်သို့နှင့်စာကိုအင်ဂျီအေထဲအသံပြန်ထည့်ပြီးဂေးဝါစီတို့သာရောက်လာခဲ့သည်ဂေးဆောက်ဤမျက်နှာကတကယ်ဂေးဆောက်ပြီးသားစွာတင်းတင်းမာမာသူပြုတ်ပြတီကိုနည်းနည်းလေးများပြန်ပြုတ်ဖို့မရသူစောက်ချနေသည်ရိုက်တဲ့အေကြီးလိုပင်ချီနီးဝင်ရောက်ရန်လောဝမလွယ်ကူမီလူစားမျိုးဘာကိစ္စရှိလို့လဲအစောက်ကမေးသည်ကျွန်တော်ဓနပညာပေါမခါကြီးနဲ့တွေ့ချင်လို့ပါချိတ်ထားသလားမချိတ်ပါဘူးခင်ဗျာဒါပေမဲ့ချိတ်မထားဘူးဆိုရင်မိတ်ဆက်စာပါသလားဟာပြဿနာမိတ်ဆက်စာကပေါတော့ပါသည်ပဲသို့တော့ဒီစာမှာဘာမှရေးမထားတာမကြခင်ကမှပဲသူတွေးရခဲ့ပြီသူနဲ့နဲ့တော်သွားသည်သို့တော့ဟန်ကိုဖို့ပဲဂိတ်ဆောက်ပြဿနာလောက်တော့ဖြစ်ရှင်းနိုင်ရမှာပေါ့ပါပါတခင်များဆိုပြီးအင်ဂျီအိတ်ထဲကစာအိတ်ကိုတစ်ဝက်လောက်ဆွတ်ထိုးပြကအသာပြန်ထိုးထည့်လိုက်သည်သို့တော့ဂိတ်ဆောက်ကပြီမျှနဲ့မကြည့်နဲ့အဲ့ဒီစာပေးပါကျွန်တော်ရှိမယ်ဟုဆိုသည်ဒုက္ခပေးလဲရင်လေခင်ဗျားချို့ကိုဘာကြောင်ရိုက်တာလဲဟုဆိုလိမ့်မည်မပေးပြန်လျင်လေသူကဝိုင်ခွဲ့ပြုလိမ့်မည်မဟုတ်သို့တော့ဒီချိန်မှပင်သူ့လေးပြောခဲ့သည့်စကားတစ်ခုံးကိုအပြန်မှန်းရသည်ငါတားထည့်ကြတဲ့ကဖွဲ့ဖန်မိတယ်ဆိုရင်လေဖန်ကြည့်ရသေးတယ်လို့ဟန်ဆောင်ပြီးနေလဲဆိုသောစကားလောလောဆယ်လို့เสียာဒီနီးဘက်ရှိတော့သည်ဖြစ်ချင်အဖြစ်စာအိတ်ကိုထုတ်ပြီးဂိတ်ဆောက်အားပေးလိုက်သည်ဂိတ်ဆောက်ကစာအိတ်ကိုဖွဲ့သည်စာရွက်ကိုဖြတ်သည်ပြီးတော့အင်းဖတ်သည်ဆိုပါတော့စာရွက်ကိုကြည့်ပြီးသူမျက်နှာအမူအရာလောဝါပြန်မွန်သွားကောင်းပြီဟုဆိုပြီးစာအိတ်ကိုလူငယ်အားပြန်ပေးသည်ဂျုံတော့ကလက်ခဲ့ပါတဲ့သူကခတ်တီတီပင်ပြောပြီးအင်ဂျီစီကိုခေါ်သွားသည်အင်ဂျီကရှေ့ခက်ပူဇံသို့တော့အစာရောက်ခန်းခန်းတွေမောမချက်သမှုတွေဖြင့်ထဲဝံလုံးလှသည်အရှိတကားမမသူတို့ရနေသည်လို့ပါတပြသနာစွာဝတ်ထားသည်ဘန္တာဆိုတယောက်ကတကားကိုလာဖွဲ့ပေးသည်ဘာကိစ္စရှိလို့ပါလဲဘန္တာဆိုကသူအောင်မေးသည်ဒနပညာပမောခကြီးနဲ့တွေ့ဖို့ပါလောလောဆယ်သူအလိုများနေတယ်ခင်ဗျနဲ့တွေ့နိုင်မှာမဟုတ်ဘူးကျေးဇူးပြုပြီးဘန်းချံထဲမှာသူ့ကိုဆောက်ပါဘန္တာဆိုးကြီးကလူငယ်အားဘန်းချံဝတ်သို့လိုက်ပို့ပေးသည်ဘန်းချံကတမန်နေဘန်းချံငယ်မျိုးမဟုတ်အေးရမဥယျာဉ်ကွက်လက်ကြီးဖြစ်သည်မြေခင်းရှိသည်
တပင်ကြီးများရှိသည်ရေကန်ရှိသည်ပန်းခင်းများပန်းယူတော်များလည်းရှိသည်လူငယ်ကပန်းချံတဲဟိုဟိုသည်သည်ရှောက်ကြည့်ရင်ဥယျာဉ်မှုဖိုးအိုကြီးတယောက်ကိုသွားတွေ့သည်ဥယျာဉ်မှုကြီးကအသက်80ကျော်ခန့်သူကမျက်စိပန်းယူတစ်ခုကိုပြုပြင်နေသည်လူငယ်သူနီးရောက်လာတော့ခေါင်းမှဆောက်ထားသည့်မြက်အုပ်ထုပ်ကြီးကိုအသာပဲကစစ်ကြိုသောပြုတ်နှင့်နှုတ်ဆက်သည်လူကအိုမင်းတည့်တွင်ပေါ်နေတော်လဲမြေလိုများကတော့နုပြူဆဲတောက်ပွရွှင်လန်းဆက်ဖြစ်သည်ဘာကိစ္စနဲ့လာတာလဲဖိုးအိုကသူအားယဉ်နီးဖော်၍သောလေနာဖြင့်မေးသည်ဓနပညာပမခါကြီးနဲ့တွေ့ဖို့လာတာပါဩဟုတ်လားဘာတွေ့များပါလိမ့်ဗျာမိတ္တာစိတ်မရှိနဲ့နော်ဩအင်းကျွန်တော်သူစီကကြံညာတောင်းမလို့ပါ။ ဩ ဟုတ်တာပေါ့။အဖိုးကသူနှင်းစီပင်ပဲပြန်လှဲသွားပြီးမှတစုံတစ်ခုကိုတတိယအဖြစ်လူငယ်အားမေးသည်။ဒါနဲ့စကားမစမောင်ရင်းမှာ5ဒေါ်လာတန်တရွဲ့လောက်မပါဘူးလား။5ဒေါ်လာဆိုပြီးလူငယ်နဲ့နဲ့မျက်နှာပြဲသွားသည်။ပါပါတယ်။ဒါပေမဲ့ကျွန်တော်မှအဲ့ဒီ5ဒေါ်လာတရွဲ့ပဲပါပါတယ်ဗျ။လူငယ်ကခါရှက်ရှက်နဲ့ပြောလိုက်သည်ကိစ္စမရှိပါဘူးကျုပ်ကအဲ့ဒီ5ဒေါ်လာရရင်ဖြစ်ပါတယ်သူများစီကဗိုက်ဆံကိုတောင်းနေတာမှန်တော့လဲဖိုးအိုအမူအရာကတောက်ပံတူရိုးမှုအလင်းမပွားဒီဒီငင်းငင်းအင်္ဒရီရာကြဘက်ဖြစ်သည်လူငယ်အာဩစွာကြည်မိသည်ဥယျာဉ်မှုတယောက်အနေနဲ့ဥပဒေရုပ်ကကောင်းလွန်သည်လေစားခင်မင်းချင်စရာသင်ပြန်ပြီးနှင့်သူပြောတဲ့များကိုတဖက်သားလက်ခံသွားစေမည်ဩဇာတတ်အားဆွဲဆောင်မှုဆွမ်းအားတွေသူစီကဖြောက်ထွက်နေတယ်လို့ထင်ရသည်ကျွန်တော်ပိတ်ချင်ပါနဲ့ခင်ဗျာလူငယ်ကတောက်ပံတူလျိုသောလေသားဖြင့်ပြောသည်ဒါပေးလဲရင်ကျွန်တော်အေးပြန်စေမရှိမှဆိုလို့ပါခင်ဗျာဒီနေ့အေးပြန်မှမိုးလို့လားအာအင်းဒီလိုပါကျွန်တော်မပြောတတ်သေးပါဘူးကျွန်တော်ပေါမောခကြီးနဲ့တွေ့ဆိုပြီးမှပြန်ရမှာပါဒါဆိုခင်ဗျာဒီပိတ်ဆံဒီနေ့မလို့သေးပါဘူးကျွန်တော်ကိုချေရမှာဘာကြောင့်တော်တုံနေရတာလဲမနေ့ပြန်လဲခင်ဗျာလုံချိန်မှလုံမယ်မနေ့ပြန်ခင်ဗျာတန်းကြွတဲ့ထိမဖြစ်ဘူးလို့ဘယ်သူပြောနိုင်မှာလဲမဟုတ်ဘူးလားအဖိုးပြောသည့်စကားကသူ့အတွက်အကြောင်းကျိုးပြီးဝါလှသည်တော့မဟုတ်သို့တော့သူမှပြန်လည်ခြေပေါ်ပြောဆိုဖို့အင်အားမရှိသလိုဖြစ်နေသည်သူနှင့်အဖိုးအိုကနောက်တကြီးတောက်ခံသည့်ခေါင်းနိုင်မူသူ့အိတ်ထဲမှပိုက်ဆံကိုထိုး၍ပေးလိုက်မိသည်အဖိုးအိုမျက်နှာပြုံးသွားသည်လူတွေကကိုလိုချင်တဲ့ဟာကိုတောင်းရမှဝန်လေးကြတယ်တောင်းမိရင်လည်းကိုတောင်းတဲ့ຢာရတဲ့အထိဆွဲဆွဲမြဲမြဲမတောင်းကြဘူးအဲ့ဒါမှားတာပဲတည်အခိုက်တက်ဘာချံထဲသို့ဘန္နာဆိုကြီးရောက်လာပြီးဖိုးအားယူသေးလေးစားစွာစကားပြောသည်ကျွန်တော်ကိုပိတ်ဆံ5ဒေါ်လာလောက်ပေးပါလားခင်ဗျာစပုံမိုးကဒီနေ့ခွဲယူပြီးပြမလို့သူတို့လောကရှင်ပေးဖို့တောင်းနေပါတယ်ကျွန်တော်စီမှာငွေမပြည့်ဘူး5ဒေါ်လာလိုနေတယ်ခင်ဗျာဖိုးအိုကပြုံးသည်သူအင်ဂျီအိတ်ထဲနှမ်းလိုက်တော့ငွေဆက်ကိုတထာကြီးပါလာသည်ငွေကအတော်ကိုများသည်20တန်း50တန်း100တန်းတွေအဲ့ဒီဘေးမှာလူငယ်စီကမရအရတောင်းယူထားသော5ဒေါ်လာတန်းလေးကနေသည်တင်ငွေဆက်ကူလေးကိုဘန္ဒာဆိုကြီးကသူကမ်းပေးလိုက်သည်ဘန္ဒာဆိုကြီးကငွေဆက်ကူကိုယူပြီးနောက်ကျေးဇူးတင်စကားဆိုသည်ထို့နောက်ကျွန်းတော်တို့အမှုရာဖြင့်ယူသည်ပြုကအေစီတို့ပြန်သွားသည်လူငယ်ကြီးကျယ်ဒေါသထွက်သွားသည်ဘယ်လိုအဖိုးကြီးလဲအိတ်ထဲမှာငွေတွေတစ်ထာကြီးရှိပါလျက်မိမိထံကရှစ်စုမဲစု5ဒေါ်လာကိုလှပ်ပတ်ရယူသည်ခင်ဗျကျွန်တော်စီကဗိုက်ဆံကိုဘာလို့တောင်းတာလဲသူကဒေါသကိုတတ်နေသမျှကြိုးစားထိတ်ကမေးသည်ခင်ဗျမလုံနေတာလည်းမဟုတ်ပဲနဲ့ဟာဘာလို့မလို့ရမှာလဲကွာမင်းမြင်တဲ့တိုင်
ငါမငါဒေါ်လာတမမရှိတာသူကငွေဆက်ကိုထပ်ကိုဖြတ်ပြသည်ငါဆက်တန်းကြီးပြေးလိုက်လို့ဖြစ်မလားခင်ဗျာပိုက်ဆံတွေများကြီးဘာလို့အိတ်ထဲထည့်ထားတာလဲသူမနေနိုင်၍မေးသည်ဒါကအိတ်ဆောင်လေကွာအသိသိုးပေါ့ကြောက်ကိစ္စပေါ်လာရင်အလွတ်တကူကောက်တိုးလို့ရအောင်အိတ်ထဲငွေတလောင်းလောက်တော့အမျက်ဆောင်ထားတယ်တကောင်လူငယ်ပါစားဟောင်းတော့ဖြစ်သွားသည်အဲ့ဒီတော့မှပဲသူသဘောပေါက်လာသည်ဘန္နာဆိုကြည့်ဤယူကျိုးသောအမူအရာမြပြလွန်လာသည်အိတ်ဆောင်ဝေဒါဆိုအဖကဓနပညာပေါမခါကြီးပေါ့မှန်ပါတယ်ဗျာဥယျာဉ်မှုဖိုးအိုကဆိုသည်မောင်ရင်ရောက်လာတဲ့အတွက်ဝမ်းသာပါတယ်ဒါပေမဲ့ပြောစမ်းပါဦးဘယ်သူလှုပ်လိုက်တယ်လဲဆိုတာကျွန်တော်ဦးလေးပါခင်ဗျာဦးလေးကသူဟာပမောခါကြီးရဲ့ပထမဆုံးတပည့်လို့ဆိုပါတယ်အော်အေးသူလားငါစီဟိုးနှစ်ပေါင်းများစွာကရောက်လာတဲ့သူပေါ့တော်တယ်ကိုပဲတွေးခေါ်ရှိတယ်အမှန်တော့ကိုတို့ကိုချောင်းကြည်ပွားချမ်းသာတော်သူမှန်သမျှကိုပဲတွေးခေါ်ရှိသူကြီးပါပဲဒါနဲ့ပြောစမ်းပါဦးမောင်ရင်ကဘာကြောင့်ခုထိမချမ်းသာသေးရတာတုံး။ဟိုတိုင်ကဒီကိစ္စတိတိကျကျစဉ်းစားရက်လား။တိတိကျကျတော့မတုတ်သမိပါဘူးခင်ဗျာ။ဒါဆိုမောင်ရင်အဲ့ဒါအရင်ဆုံးလို့တက်တယ်။ကဲငါရှိမှတန်ထွက်ပြီးစဉ်းစားကြည့်စမ်းကွာ။မင်းဘယ်လိုပဲပိုးစဉ်းစားတွေးခေါ်တတ်တယ်လဲ။ကဲခါကြည့်ရအောင်။လူငယ်ကအစတဝါဝါထတိထနဲ့ဖြစ်နေတယ်နောက်တော့ဘာမှဆက်မပြောနိုင်ပဲရလိုက်တယ်ကဲဟုတ်ပါပြီကွာမင်းမအတန်ထွက်ပြေးစဉ်းစားတတ်တဲ့အလေးချက်မရှိသေးဘူးဒါနဲ့မင်းအသေးရွယ်မှာချမ်းသာနေတဲ့လူငယ်တွေအများကြီးရှိတယ်ဆိုတာသိကြလားတချို့ဆိုရင်ဗန်းကျွတ်တထေးတွေဖြစ်နေတာအိုနာဆက်ဆိုရင်တအမေရိကကအင်္ဂလန်ထွက်လာတော့ဒေါ်လာတသနီပါချမ်းသာနေပြီအဲ့ဒီအချိန်သူစက်26နှစ်ပဲရှိသေးတယ်26နှစ်ဟုတ်တယ်အဲ့ဒီထက်ငယ်သေးတဲ့အချိန်သူကိုယ်ပိုင်လုပ်ငန်းစလုပ်တော့ဒေါ်လာ900ကျော်လောက်ရှိတာတက္ကသိုလ်ဘွဲမရဘူးပညာလည်းမကျွမ်းကျင်ဘူးအဆက်အသွယ်လည်းမမရရမရှိဘူးကဲနောက်မှဆက်ပြောကြတာပေါ့ညစာစားချေရောက်နေပြီမင်းလဲငါနဲ့တူတူစားပါလားဟုတ်ကဲ့ညကြီးကျေးဇူးတင်ပါတယ်ခင်ဗျာပမောခါကြီးနောက်ကသူလိုက်ပါသွားသည်ထမင်းစားခန်းထဲမှာစပွဲကနှစ်ယောက်အတွက်ပြင်ဆင်ထားပြီးသားထိုက်ပါခွဲပမောခါကြီးကစပွဲတရှိကာထိုက်ကိုလက်ညှိုးညွှန်၍ဆိုသည်ထုံးစံအားဖြင့်တော့ဒီနေရာကအေရှင်ထိုက်လေးရှိသည့်နေရာသို့တော့ပမောခါကြီးကလူငယ်အားနေရပေးကသူကအဲ့တဲ့ဤလက်ရဘက်ထိကထိုင်မှဝဲထိုင်သည်သူရှိတဲ့တဲတွင်သဲနိုင်တလုံးရှိသည်နိုင်ပေါ်၌ရိုးလာပြီဖြစ်သည်စကဟောင်းတလုံးရေးထွင်းထားသည်အခြေသည်ငွေဖြစ်ဤတဲ့စပတ်ထိုးလူသူကဝိုက်တပလင်းယူလာပြီသူတို့ခွက်များထက်ဖြစ်ပေးသည်မင်းရဲ့ပထမဆုံးဒေါ်လာတန်သားကိုကိုပြုတော်အဖြစ်ပေါကြရအောင်ဒီလိုပြောပြီးပမောခါကြီးကသူ့ခွက်ကိုမြှောက်သည်ပြီးတော့တငုံလေးဘက်တောက်ကကြံချထားလိုက်သည်ပြီးနောက်သူမဆက်တော့တော့အစားကိုလည်းထုံနီလကောင်းတလုံးစာနှလုံးစာလောက်ပဲသူစားသည်မင်းလောလောဆယ်စာဝေါနေရွဲ့လုံနေရတဲ့လူကိုနှစ်သက်သလားပမောခါကြီးကမေးသည်ထဲနာပဲအဲ့ဒါသိချဖို့လိုတယ်ငါတွေ့ဖူးသမျှတန်းကြွယ်တထည့်တွေကတော့သူတို့အလို့ကိုသူတို့နှင်းသက်ကြတယ်ကွနှစ်ပေါင်းများစွာတွင်းဆိုတော့ငါတွေ့ဖူးတဲ့ဦးရီကမနှဲပါဘူးဒီလူတွေကလုံးလုံးနေရတာကိုပျော်တတ်လူတွေထမင်းစပ်ဖို့သက်သက်လုံးနေတာမဟုတ်ဘူးပျော်ဝဲလို့လုံးနေတာဝတနာပါလို့လုံးနေတာသူတို့တွေလုံးလုံးနေရတာနဲ့ဘာဖြစ်ခီးထွက်တာနဲ့ဟာတူတူလိုပါပဲဒါကြောင့်မို့တချို့များဆိုရင်
အားလိုက်ရဆိုတာမျိုးတောင်ယူလို့မရှိကြဘူးဒီလူတွေကသူတို့လိုချင်တာတွေမလို့ရပဲအလကားထိုင်နေရမယ်ဆိုရင်စစ်တောင်ညင်ကြမဲ့လူတွေဒါကြောင့်တန်ပေါ်များစွာချမ်းသာလဲလို့တော့ဆက်လို့နေကြတာဒါပေမဲ့ဒီမှာတလဆတ်တဲ့ပြောရမယ်ချမ်းသာမဲ့လူများဟာမိမိလို့မှမလွတ်မသွေပျော်ဖို့လိုတယ်ဆိုတာလောဘဥတုမှန်ကန်ပေမဲ့လို့သူတခုတည်းနဲ့တော့မပြေးသေးဘူးချမ်းသာဖို့အတွက်အဲ့ဒီစိတ်ဓာတ်ဖြင့်ချမ်းသာအောင်လို့မဲ့နီလန်းကိုလည်းတည်ဖို့လိုတယ်ဒါနဲ့ချမ်းသာရင်းနဲ့ပတ်သက်လို့လူတကာမသိတဲ့ရောဘနီလန်းတွေရှိတယ်ဆိုတော့ကိုမင်းယုံကြည်တယ်လားဟုတ်ကဲ့ယုံကြည်ပါတယ်ကောင်းတယ်အဲ့ဒါပထမဆုံးအရေးကြီးတဲ့အချက်ပဲတချို့ကမယုံကြည်ကြဘူးမယုံကြည်တာမှမှအဲ့ဒီနီလန်ရှိတယ်ဆိုတာကိုမယုံကြည်ယုံတင်မကောက်ဘူးသူတို့ကသူတို့လည်းချမ်းသာနိုင်တယ်လို့မယုံကြည်ကြဘူးတကယ်တော့အဲ့ဒါလည်းမှန်တာပဲကိုကိုကိုချမ်းသာမယ်လို့ယုံကြည်မျှော်လင့်မထားတဲ့လူတွေဟာတကယ်လည်းချမ်းသာလေးမရှိကြဘူးချမ်းသာမယ်လူဟာငါလည်းဒီနေ့ချမ်းသာလာနိုင်တယ်ဆိုတာကိုရင်ဆိုယုံကြည်ထားဖို့လိုတယ်ယုံကြည်ရမယ်မျှော်လင့်ရမယ်ချမ်းသာခြင်းစိတ်ပြပြထက်တန်နေရမယ်လူအများစုကြီးကအဲ့ဒီအစ်စ်တီမယုံကြဘူးချမ်းသာမဲ့လူဟာငါလည်းဒီနေ့ချမ်းသာလာနေတဲ့ဆိုတာကိုအရင်ဆိုယုံကြည်ထားဖို့လိုတယ်ယုံကြည်ရမယ်မျှော်လင့်ရမယ်ချမ်းသာခြင်းစိတ်ပြပြထက်တန်နေရမယ်လူအများစုကြီးကအဲ့ဒီအစ်စ်တီမယုံကြဘူးမယုံတာဘယ်သူမှကသထားလို့မဟုတ်ဘူးသူတို့ဘာသာသူတို့ကသထားတာကသထားမှုမှန်သမျှအแทမှာမိမိကိုယ်ကိုကသထားမှုဟာအင်အားကြီးမှဆိုပဲချမ်းသာမှုနဲ့ပဲแท้ကိုကိုယ်ကိုယ်ကိုဝင်ရောက်ခွင့်မပေးတဲ့လူတစ်ယောက်ဟာချမ်းသာရဲ့နိဒန်းတွေစိုက်ဖို့ရည်တယ်လို့ထင်ထင်ရှားရှားကြီးရေးပြထားပေမဲ့လည်းမမြင်နိုင်မသိနိုင်ဘူးဒါကြီးဟာသူ့အတွက်လောဘတွင်းနေစရာမရှိတဲ့ရိုးဝက်ချက်ချစ်တခုဖြစ်နေတယ်လူငယ်ကပမော့ခေါကြီးပြသမားကိုထက်သန်စိတ်ပြီးွားစွာစူးစိုက်နောက်ထောင်နေသည်သူကိုဘယ်သူများဒီပုံစံမျိုးမပြောဆိုဖူးခဲ့ပမော့ခေါကြီးကသူသိချက်စိတ်တွေကိုနှုတ်ဆွပေးနေသည်ကြီးဘွားချမ်းသာကြီးတွေရိုးဝက်ချက်တွေဟာဘာလဲသူအငမ်းမရသိချင်လာပြီဘာပဲဖြစ်ဖြစ်လောလောဆယ်မှာတည်းတခုကတော့သိချာနေပြီ။ဒီပုံမောခကြီးသည်ချမ်းသာရေး Prover Chess ဆိုတာတကယ်သိသလား။မသိထားဘူးလား။အပြမပြောနိုင်တော့လဲ။မိမိလိုရာရအောင်စီယိုစီစဉ်ပြောဆိုသည့်အနေအထားတွင်တော့ဘာတကူမြောက်သောသူတယောက်ဆိုတာထင်ရှားနေပြီ။သူစကားတွေသည်တဖက်သားအားလှည့်စားရန် question ထားသလား။ဘာလာတော့မသိချာ။သို့တော်သူသည်မိမိပြောလို့ဒီအချက်ကိုလွယ်ကူဆိုအဖြောက်ဆင်းဆိုရှင်းလင်းပြောဆိုတတ်သူတယောက်ဆိုတော့လောဘသေးချနေပြီအာ